သယောဟိဗုဒ္ဓသာတိရိမတောအယံမဟာရတသာပပိမတောပရာဇယောဩဃတယုံဘောဓိမန္တိပမောရိတာဇယံတရနာဂကနာမေတိနောဇယောဟိဗုဒ္ဓသာတိရိမတောအယံမဟာရတသာပပိမတောပရာဇယောဩဃတယုံဘောဓိမန္တိပမောဓိတာဇယံတရနာဂကနာမေတိနောအယံအတ္တမရှိကေမံမိလျက်တရှိကဲ့သို့ဤမည်ဖြင့်နေကောင်းငင်ရိုက်ကျွန်းဤအောင်မြင်မှုအထူးဒီကသီရိမတော်သက္ကဝလာဤလောကဝယ်ရှိသည်မြဥတ္တကောင်းသိင်ကုန်တို့နိုင်ပုံရှင်စေမတူဘိသာကျက်သေးတော်ပေါင်းဆူအောင်ကိမ့်ပြောရလည်းဖြစ်တော်မူဝေထသောဗုဒ္ဓတာယိသစ္စာညေယဟူသည်မြကိုမြူဇမဲ့ကြံတမင်းညာဖြင့်အမှန်တိမြင်ဘုရားရှင်ကိုရောမြကြည်သာလျင်ဇေယောလူမင်းနမင်းပြမမင်းတို့ကောင်းတင်ချိန်ညာအောင်ပွဲတော်ခံယူခြင်းမေဒီပပိမတော်ယုံမှဉာဏ်ဉာဏ်ပညာကံ၍အန္တစင်စေဧကံဖြစ်သောမဟာရတသာဘောဓိမဂ္ဂိုက်ပလင်မြိုက်ကိုသိမ့်ပိုက်ယူမီစစ်ကြီးချီ၍ရှိတိငိမ့်ညောင်းမြေပြင်ဆောင်းမြချိန်မောင်းတိုက်ခိုင်လာသောမန္တန်ဤတိကပရာဇယောဘုံရှိန်ကုန်ကြောက်တက်ကိုခောက်၍နောက်သို့ပြန်ကျုပ်ရန်စမြုပ်ကိုမတုံနိုင်ပဲဘုံမုံလည်း၍စေပွဲကြီးရှုံးနေချင်းပါပေသည်ဣတိဣသောတရံထောမာနကိုအောင်မြင်သည့်နေ၌ဗာရိမန္တိသဗ္ဗညုညာယေတံကျေယအပရာဇိတဌာနအောင်ခံပလင်နာ၌ပမောရိတနှင့်အာယံရှင်လံဝံမြောက်ကြကုန်သောနာဂနတ်နဂါပေါင်းတို့သည်မေတိနောတိလက္ခဏာသတိကျေစုကုန်အထုကိုရှင်ဘုရားမိလေးချက်တော်မူပြီးသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဇေယံကောင်းတင်ချိန်ဉဏ်အောင်ပွဲသံကိုဩဃသယုံသက္ကဝါတိုက်တောင်းလုံးခိုက်အောင်ကျူးရိုက်ထွေကိုကြွေးကြော်တော်မူကြလေကုန်မည်တကားဇေယောဟိဗုဒ္ဓတံသီရိမတောအယံမဟာရတ္တသဗ္ဗပိမတောပရာဇယောဩဃတယုံဘောဓိမန္တိပမောဓိတာဇေယံတရနာဂကနာမေတိနောအယံအတ္တမရှိကေမံပိလျက်တရှိကဲ့သွင်ဤမည်ဖြင့်နေကောင်းကင်ရိုက်ကျူဤအောင်မြင်မှုအထူးတိကဇေယံတရသုပ္ပနာတံဃာသီရိမတော်သက္ကဝါဤလောကဝယ်ရှိသည်မြဥတ္တကောင်းသိင်ကုန်တို့နိုင်ပုံရှင်စေမတူဘေဒကြက်တိတော်ပေါ့ဆူအောင်ကိမ့်မြော်ရာဖြစ်တော်မူထသောဗုဒ္ဓတာဟိသစ္စာညေယဟူသည်မြကိုမြူဇမကြံတပ်ပညာဖြင့်အမှန်တည်မြင်ဘုရားရှင်ကိုရောမြတ်ကြည်ဤသာလျင်ဇေယောလူမင်းနမင်းမြမမင်းတို့ကောင်းတင်ချိန်ညံအောင်ပွဲတော်ခံယူခြင်းပေသည်ပပိမတောယုံမှဉာဏ်ဉာဏ်ပညာကံ၍အန္တစင်စေဧကံဖြစ်သောမဟာရတ္တသာဘောဓိမဂ္ဂိုက်ပလင်မြိုက်ကိုသိမ့်ပိုက်ယူမည်စစ်ကြီးချီ၍ရှင်တိချိန်ညောင်းမြေပြင်ဆောင်းမြချိန်မောင်းတိုက်ခိုင်လာသောမန္တတဤကပရာဇယောဘုံရှိန်ကုန်ကြောက်တက်ကိုခောက်၍ဘုံရှိန်ကုန်ကြောက်တက်ကိုခောက်၍နောက်သို့ပြန်ကျုပ်ရန်စမြုပ်ကိုမတုံနိုင်ပဲဘုံမုံလည်း၍စေပွဲရှုံးနေခြင်းပါပေသည်ဣတိဤသို့တရံထိုမာနကိုအောင်မြင်သည့်နေ၌ဗာရိမန္တိသဗ္ဗညုညာယေတံကျေယအပရာဇိတဌာနအောင်ခံပလင်နာ၌ပမောဓိတနှင့်အာယံရှင်လံဝံမြောက်ကြကုန်သောသူပန္နတံဃာကလုံမင်းအပေါင်းတို့သည်မေတိနောတိလေခန္ဓာစသည်ကျေစုကုန်အထုကိုရှင်ဘုရားမိလေးချက်တော်မူပြီးသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဇယံကောင်းတင်ချိန်ညာအောင်ပွဲသံဘောဩဃတယုံသက္ကဝါတိုင်တောင်းလုံးခိုက်အောင်ကျူးရိုက်ထွေးကော
twe joro mu ja le gong mi da ga Zayo hi buddha da diri me do yamara da za babi me do bra zayo o god da yo bo ji mande ba mo di da Zayam da da de wa gana me di no Aya adame shi ke ma mi le da shi ke dwe i me bhe ne kao ke ya i ju i au mi mo tu di ga Diri me do sa ka wala i lo ka we shi ra miya au ka u kao teng ko no nai bo shi se ma tu ve da Jya te ye a pa u su au te miyo ya le pshit do mu ta do Buddha da ti sa nye ya ku ta miya ku miu sa me jan ta pe nyam shi a ma ti miya Pe ya shi ko ro miya ji i ta le yam Zayo lu mi na mi bhya ma mi no kao teng che nyam au mwe ro ka yu nye me di Babi mado yoma nye nyam pye nyam kan yue anda sen se e kam shi to Mara da sa bori ma kai pale miya ku teng pai yu mi se ji chi yue Shedi nye nyao mye mye sao mya Shei mao tai khai la do mana da iga Para zayo bong shei ngu chao taku khao yue nao to piyan chao yan sa miyo ko Mato nai me bong mo le ve se bwe shou ne jen pa ve di Iti ii do da da to mana ko ao mye di ne nai Bari mani dhabe nyunya yen dhan chiya aparasita thana au khaun palena nai Pamari dhani te ayan shwena vamyau jago go Dewa gana Tau seja wala shi jago go na apangdo di Mahiti na dile khana sa di jesu kawan chuka Sivu shami leja do muvito miya swabhya shengoro miya ji Sayyam Kao ten che nyan au mwe thangho O go ta yon saka wa dai tong lo kai au Chu yai twe ngho chwe choro mu cha le go mi da ka Zayo hi buddha ta tiri me do yamara ta sa babi me do para zayo O go da yon bodhi mani bamo di da zayan da da Bhyam ma ka na bhi mahe di no Aya adame shi ke ma mi le da shi ke dwe i mi bhi ne Kao ke ya i ju i au mi mu athu di ga Diri ma do sa ka wala i lo ka we shi da miya O do kao teng ko no nai bo shi se Madhu Veda Jadero Abhao Su Aung Kai Pyo Ya Lep Shita Mubha Veda Do Bhauta Dahi Tisa Nyeya Huda Miya Go Miu Sa Me Chiang Tabi Nyam Shri Amman Di Nye Paya Shri Koro Miya Ji Ita Layeo Zayo Lumi Nami Bhyama Minu Kao Ten Chai Nyam Aung Vero Khayu Nye Meri Babi Bhatta Yoma Nye Nyam Pya Nyam Kanyu Anta Sense Ekam Shri Do Mara da sa bori ma kai pale miya ko teng pai yu mi se ji chi yue Shedi nye nyao mi bhin sao miya chai mao tai khai la do mana ta yi ga Para zayo bong shei ngu chao ta ko khao yue nao to piyan chao yang sa miyo ko Mato nai me bong mo le yue se bwe shou ne jen pa ve di Iti ito da da to mana me ngu ao mi ni ne nai Bari mani dhabi nyam dhabi nyunyam yendam jiya aparasita thana au khaun palena nai Pamari dhani te ayan shwela vamyo jago do Pyamma kanabhi Pyamma me apangdo dili Mehdi no dili kana sa di jesu kawan chuko sivu shami lecheta muvito miya swabhya i Sayyam kao ten che nyam au vedango O go da yon saka wa dai tong lo kai au Chu yai twe ngho chwe choro mu cha le go mi da ka